အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်နေ့မရောက်တစ်ဆက်ပေးมาတော့ထူးထူးခြားခြားအကျိုးကြီးကြီးဒီကိုခံစားရစေမယ့်အလူငါမျိုးကြောင့်မရောက်ပေးมาဖြစ်ပါတယ်အဲ့တော့ကျွန်တော်မိတ်ဆွေတွေဒီအလူငါမျိုးကိုနေ့စဉ်လှုပ်သွွားလို့ရှိရင်ကျွန်တော်တို့တွေကြည်ဝချမ်းသာစေတယ်ကျွန်တော်တို့တွေအိုအေးတိုက်တိုက်စီရလာစေတယ်ငွေကြီးတွေကံကောင်းလာစေတယ်ပြီးရင်အသက်ရှိရှိနဲ့ဘေးနဲ့ကိကိနဲ့နေနိုင်သွားနိုင်လာနိုင်ထိုင်နိုင်စားနိုင်တယ်တကယ်အကျိုးကြီးစုများတဲ့အလူငါမျိုးပဲဖြစ်ပါတယ် အဲ့တော့ကျွန်တော်တို့မိတ်ဆွေတွေလောက်ရတာလည်းအရန်လွယ်ကူတဲ့အကုံကြရတဲ့မများဘူးတချို့ကသမင်ချောင်းစီမောင်နှီးလူမှကုသရတဲ့ကုသများတဲ့ထင်ကြတာအဲ့လိုတော့မဟုတ်ပါဘူးကျွန်တော်တို့တွေစဉ်းစားနေအပြည့်နဲ့လှုပ်လို့ရှိရင်တေးတေးလေးရတဲ့အကြီးဖြစ်သွားနိုင်တယ်လို့အကြီးရတဲ့တေးလေးဖြစ်သွားနိုင်ပါတယ် အဲ့တော့ကျွန်တော်မိတ်ဆွေတွေထူးထူးခြားခြားအကျိုးကြီးကြီးတွေကိုခံစားရစေခြင်း၃လအတွင်းမှာပေါ့နော်၃လအတွင်းမှာထူးခြားတဲ့အကျိုးကြီးကြီးတွေခံစားရခြင်းကျွန်တော်အခုပြပြတဲ့အလူ၅မျိုးကိုနိုင်စဉ်ပေါ့နော်နိုင်စဉ်ဆိုတာ twofold line နေတိုင်းနဲ့ဂျုံလို့ရှိရင်ဟိုတတိယလေးလှုပ်ပြီးတကယ်ခံစားရစေတဲ့တကယ်အစံပြစေတဲ့အလူ၅မျိုးပဲဖြစ်ပါတယ်တရားကျွန်တော်မိတ်ဆွေရဲ့လေးလေးနက်နက်လေးလှုပ်စေခြင်းပါလေအော်ရေဒါဆိုလို့ရှိရင်ပထမဆုံးလောက်အောင်မယ်အလူတစ်မျိုးကတော့လမ်းသွိုင်းနဲ့ခွေးတွေကြောင်တွေ အစာကျွေးပေးပါလမ်းလမ်းမိမသွားတဲ့ခွေးတွေကြောင်တွေနော်လမ်းမိခွေးတွေပါခွေးတွေကြောင်တွေခွေးသုံးမတွေပြီးတော့ခိုးတွေငတ်တွေပေါ့ခိုးစားငတ်စားတွေငားစားတွေစသဖြင့်အဲတိရိစ္ဆာန်လေးလေးတွေကိုအစာကျွေးလို့ရှိရင်ကျွန်တော်တို့ရဲ့ငွေဝေလမ်းကြောင်းတွေပွင့်လာစေတယ်ငွေရှိတဲ့နေရာကိုကျွန်တော်တို့တွန်းအားတွေပေးစေတယ်ဒါကနံပါတ်၁ပေါ့နံပါတ်၂ကတော့ကျွန်တော်တို့လမ်းတားတွေပြုပြင်တာဥပမာနေရာမြေဆီများဆိုလို့ရှိရင်လည်းဝါတားတွေတပိုင်ပိုင်ရှိရင် ချောင်းနေရလေးချက်ပေးမယ်ပြုတ်ပြုတ်နေတဲ့ချီပေးမယ်စားသဖြစ်ပေါ်တော့မြို့ပေါ်မိတ်ဆွေများတော့လမ်းသားတွေမှာအမိုက်တရိုက်တွေရှိနေတာလေးပေနေရလေးတန့်ရှင်လေး ਨੇ သွားလိုက်နိုင်လှုပ်ပေးမယ်လမ်းတားတွေပြုတ်ပြင်ပေးတာ၄အဲ့ဒီမိတ်ဆွေတွေကလည်းအသက်ကိုရှည်စီပြီးတော့ကျမ်းမာရေးတွေကောင်းစေတယ်ဒါ၅မိနစ်အလူပေါ်တော့ကုသကောက်မှုပေါ်တော့နံပါတ်၃ကုသကောက်မှုကတော့ကျွန်တော်တို့အိမ်ဖျားကိုတောက်တူညနစ်ကို၅ခါလောက်လဲပေးပါ အိမ်ဖះအောင်နော်အိမ်ဖះအောင်တနေ့ကိုတောက်တော်ရင်9ခါလောက်လဲပြီးဟိုအိမ်မှာရှိတဲ့မိတ်အိမ်မှာရှိတဲ့မိတ်ဆွေများပေါ့နော်အိမ်မှာရှိတဲ့ဩအိမ်မှာတော့မရှိဘူးအလှုပ်ထဲဆိုလို့ရှိရင်အလှုပ်ထဲမှာဖះစီမှာရှိရင်အလှုပ်ထဲကဖះစီကိုတောက်ရတော့အားအားသလိုပေါ့နော်9အ ਨੇ ဆုံး9ခါလောက်လဲလို့ရှိရင်ကျွန်တော်တို့တဘွားလုံးအေးချမ်းတဲ့နေရတဲ့အပူပင်နေကင်းစေတဲ့မိသားစုတွေအေးချမ်းတဲ့နေရတယ်ဒါကနံပါတ်3ကုသိုလ်ကောင်းမှုပေါ့နော်နံပါတ်4ကုသိုလ်ကောင်းမှုကကျွန်တော်တို့ ဟိုကျွန်တော်ဟိုကျွန်တော်တို့နေရဲတိုင်း लाइन တွေပေါ့နော်ဂျုံလို့ရှိရင်ကျွန်တော်တို့တွေဟိုဆရာတော်တန်ခါတော်တွေတိလက်ရှင်ဆရာကြီးဆရာလေးတွေကိုဖဏက်လူပေးတာမျိုးတွေဟိုစီးကြတစ်ခုပေါ့နော်ဖဏက်လူပေးတာမျိုးတွေအော်ပြီးတော့ကျွန်တော်တို့တွေဒီပုံနော်စားစရာတောက်စရာတက်ကြည့် वेयर တွေကိုစားစရာတောက်စရာတွေပေးကမ်းတာမျိုးတွေအဲ့လိုမျိုးတွေမှကြခဏပြုတ်လို့ပြီးကျွန်တော်တို့မှာလေစရာထိုင်စရာတွေရရှိလာနိုင်သလိုစားအီ30လေးပေါများလာပါတယ် ဒါနံပါတ်၄ကုသိုလ်ကောင်းမှုเนาะနံမံ၅ကုသိုလ်ကောင်းမှုတော့အလုံးသိတတ်ကြတဲ့အတိုင်းပဲနေ့စဉ်နဲ့မြကျွန်တော်မြောက်တစ်ဆက်ပေးနေတဲ့ကာထာမန္တန်နေ့ဒီကိုကိုတက်ဆိုင်ရဘာဘာသာဘာသာဟုယုံကြည်မှုအပြည့်အဝထားပြီးတော့နေ့စဉ်နဲ့ပေါ့เนาะနေ့စဉ်ကျွန်တော်တို့တွေဖရာဖရာရှေကိုတဲ့မိတ်ဆွေများဖရာရှေကိုဟိုကိုကြိုက်တဲ့ ကာကရာတပုတ်တစ်ခုတည်းကိုဆဆွဲ့မြမြဲလေးပေါ့နော်ရုပ်ဘပေါ့မြဲမယ်အဓိပ္ပယ်ကလေးလေးနဲ့တိပြီးရုပ်ဘပေါ့မြဲမယ်ဥပမာတန်ပေါင်းတီးတို့ကာကရာမျိုးကိုလေးလေးနဲ့လေးရွ့စုံမယ်ပင်းအဓိပ္ပယ်ကလေးနဲ့လေးတိထားမယ်ဆိုလို့ရှိရင်လည်းအဲ့ဒီကောင်းအဲ့ဒီကုဒုကံအဲ့ဒီကောင်းမှု၅ခုပေါ့နော်အဲ့ဒီ၅ခုနှင်းစင်မပြလုတ်သွားတဲ့မိတ်ဆွေတွေအား၃လတွင်းမှာသူတရားအကျိုးကြီးကြီးကိုခံစားရတယ်ဟုတ်ကဲ့ လက်တွေ့ပေါ်တော့အကျိုးအကျေးခံကားလာမခံစားဆိုတာမစ်ဆွေတို့လက်တွေ့စမ်းသပ်နိုင်ပါတယ်လောတာတဲ့အရန်လွယ်ကူသလိုဘာကြီးလဲမများဘူးတကယ်တည်းလွယ်ကူရိုးရှင်းနေဘာမှခက်ခဲလဲမရှိဘူးနော်ဒါကြောင့်ကျွန်တော်မစ်ဆွေတွေထူးခြားတဲ့အကျိုးအကျေးကိုခံစားခြင်းကျွန်တော်ခုပြပြတဲ့အလူငါမျိုးလှုပ်ကြည့်ပါကုစုကောင်းမှုငါးမျိုးပေါ်နော်အဲ့ငါမျိုးလှုပ်ကြည့်ပါတကယ်အဆင်ပြေစေတဲ့တကယ်ပဲထူးခြားတဲ့အကျိုးအကျေးခံစားစေပါတယ်ကျွန်တော်တို့အတိတ်ဟောင်းကမိတ်ဆွေကောင်းဆရာသမားကောင်းတွေနဲ့ပြန်တွေ့လာစေတယ် ပြေကุญကြီးပေးမဲ့သူတွေရောက်လာသေးတယ်အစင်ပြေရပြောင်းနေလုပ်ငန်းကန်ကိုင်းနေလန်းနေပွင့်လာသေးတယ်နှေးထိုင်ဆိုင်အတွက်ကုญကြီး၆ဗတ်မဲ့သူတွေအလုတ်ကែងကြီးအစင်ပြေလာသေးတယ်တကယ်အစင်ပြေသေးတဲ့အလုငါမျိုးပဲဖြစ်ပါတယ်ခင်ဗျာကဲမေဆွေတို့ဒီနေ့လဲစားပြီအဲ့ဒီအလုငါမျိုးကိုလုံးကြည့်ပါတကယ်ထူးခြားပါတယ်ဟုတ်ကဲ့ជីစုနာစဉ်မေနဲ့မေဆွေအလုံးထူးပဲជីစုတင်ပါနဲ့ကျွန်တော်မေဆွေတွေအားလုံးပဲစိတ်ချသာတို့ကိုကြဲမှာကြပါသည်ဘေးပြားဝေးကွာအနှင်းကြီးပဲရှင်းကြပါသည်အလုကြီးတည်ပြနေကြပါသည်ခင်ဗျာ